ဆရာတော်ဓမ္မဒုတာဒေါက်တာရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင်ကြောင်းတစ်စီတစ်ဆောင်အပိုင်း23တရားတော်ကိုနားကြားရတော်မှာဖြစ်ပါလေရှင် ဘဝဖြောင်ကြောင်းတစည်းတစောင်းဆိုပြီးပြောလာခဲ့တာဖုံမှုရဲ့ဘဝအတွေ့အကြုံကိုတစည်းတစောင်းမြင်ခဲ့ကြည့်ခဲ့တာလေးတွေပြောပြောပေးသလိုတလူပြောတဲ့အခါမှာနားထောင်တဲ့သူတွေကလည်းပဲကို့ဘဝကိုကို့တစည်းတစောင်းပြန်ပြောင်းပြီးမြင်နိုင်တာအဲ့ဒါလို့မြင်တဲ့အခါမှာလေဖုံမှုဘဝမှာတစည်းတစောင်းမှတ်မိခဲ့တာလေးတွေရှိတယ်လို့ အရင်ကမှတ်မိခဲ့တာလေးတွေကြောင့်တို့ဒီလိုဖြစ်တာပါလားလို့စိတ်ထဲမှာပြန်ပြန်ပေါ်လာဒီလိုဖြစ်နေတာဟာအဲ့ဒါကြောင့်လို့လဲရရတင်တင်ပြောရဲလာတချို့သူတွေအတွက်လည်းပဲတို့ဒီလိုဖြစ်ခဲ့လို့ဒီလိုတွေးခဲ့ကြုံခဲ့ဒီလိုနေခဲ့လို့ဒီလိုဖြစ်လာတယ်လို့သိတဲ့သူတွေရှိတယ်သိပြီးတော့မှတို့ဒီလိုဖြစ်နေတာဟာဒီလိုလုပ်ခဲ့လို့ပါလားလို့လဲကိုယ့်ကိုပြန်ပြီးတစည်းတစောင်းမြင်နိုင်တာပေါ
နိုင်ဘူးဆိုတာလူတိုင်းသိပါလေဖုံမုံတို့နဲ့ဖုံမုံတို့ညီကိုမောင်နှမအားလုံးပေါင်း10ယောက်အမေအဖေနဲ့12ယောက်တယောက်နဲ့တယောက်ဘယ်လိုမှမတူနိုင်ဘူးဆိုတာသိတယ်2ယောက်တောင်မတူမှာတော့12ယောက်ပဲတူမလဲတယောက်120ထောင်100ထောင်တောင်းတောင်းဘဲတူမှာအဲ့လိုမတူတဲ့အထဲမှာကိုကြတော့ဘာလို့ဒီလိုဖြစ်လာတာလဲလို့ဘုံမယဟန်ဖြစ်တဲ့ဘဝပေါ့လေယဟန်ဖြစ်တဲ့အကြောင်းအခုလိုနေရထိုင်ရတဲ့ဟောဘီပြောဘီသာသနာတော်ဝင်ထိုင်ရတဲ့အကြောင်းရင်းကိုပြန်ကြည့်တော့အဲ့ခုနှစ်တန်း6တန်းကျော်ခုနှစ်တန်းအရွယ်ပေါ့လေခုနှစ်တန်းဆိုမှ73နှစ်ပေါ့ไอ้ซันเนี่ย73เนี่ยอายุไอ้ตรงอ่ะอาจารย์นี่เปลี่ยนๆพอล่ะพมุนูก็สกายมีตอดบันยามานี่แหละไอ้73เนี่ยอายุ9ตันอ่ะโหยันไหนยักก็ยันไหนอัลละก็อาจารย์มาตัดดิอาชีพแบบทุ่มหมู่เผ็ดพี่รออาจารย์ตั้วได้ลั้นตะลั้นสิเลยตู้บาดิโหนอกพกกุ้ยพี่สกายตองอยู่ตั้วได้ลั้นตะยะเป็นไส้ซานี่อ่ะพี่ไอ้ลูกก็ตั้วได้ลั้นเลยสิတခါတလေကြတော့တငယ်ချင်းကဖမုံအိမ်ရောက်လာပြီးမှတူတူသွားရင်အရှိလန်းသွားတယ်။ဒါမို့ဖမုံကတငယ်ချင်းစီသွားရင်အနောက်လန်းကသွားတယ်။ရှိလန်းအနောက်လန်းခွဲတာ။တငယ်ချင်းကဘုန်းကြီးကြောင့်မှနေတာ။ယူတန်တာကောင်းကောင်းမွန်မွန်ငယ်ကလေးရပဲဒီလိုချစ်ကြခင်ကြတာ။အဲ့ဒီမှာသွားကြရင်းနဲ့သခိုင်းတောင်ယူရောက်ခူးတဲ့သူတွေတိတယ်သခိုင်းတောင်ယူလမ်းမှာ။ရွှေရနာကြောင်းတိုက်ရှိတယ်အဲ့ဒီကြောင်းတိုက်အပေါဝါနာမတာနာဘာလာကြောင်းတိုက်ရှိတယ်။နောက်ရွှေစီတီ။နောက်ဒီဘက်မှာလမ်းတစ်ဖက်မှာကဒူဘောဒါယော။အဲ့ဒီရွှေရနာကြောင်းကအစင်တာနာဘာလာကြောင်းရှိမရောက်တယောက်တော့။အဲ့ဒီအပေါဝါနာလေးတော့။ကြောင်းသွားရင်လည်းအဲ့ဒီငွေချင်းကပြောတာ။သူ့စကားလေးတခွန်းကြောင့်ဖုံဖုံတလို့ဖြစ်လာတယ်လို့ပြောရမှာပေါ့လေ။ဒီနေရာမှာကလည်းပဲတရားအလုပ်အထုပ်တဲ့သူတွေရော။တရားအောင်မြင်ဖို့စည်းဝါရှာတဲ့သူတွေရောစည်းဝါရေးအောင်မြင်ဖို့လူမှုရေးနေတတ်ထိုင်တတ်အောင်ကျင့်တဲ့သူတွေရောလူမှုရေးအောင်မြင်ဖို့ပညာရေးရှာကြဖွေကြတဲ့သူတွေလည်းပညာရေးအောင်မြင်ဖို့ဆောင်ရွက်တဲ့အခါမှာကိုယ့်ရဲ့အတိတရားတွန်းအားပေးတဲ့အကြောင်းအရာစကားတခွန်အချက်လက်ဆိုတာရှိတယ်အဲ့ဒါဘာလေးလို့ကိုကိုကိုခွဲခွဲခြားခြားလေးသိရင်ပိုကောင်းတာပေါ့ဖမုံတို့တရားအလုပ်အထုပ်တဲ့အခါတချို့ပုဂ္ဂိုလ်တွေကြတော့ဖယားကြည်ညိုအောင်ဟောပြီးပြောပြတဲ့ဆရာသမားတွေနဲ့တွေ့ရင်အိုးဖယားကြည်ညိုပြီးတော့တရားရေးဘက်မှာအားကောင်းတာသီလသမားတွေပညာတွေရှိတာတချို့ကြတော့တန်ဃာတော်တွေအကြောင်းဟောပြီးပြောပြီးလို့ကြည်ညိုပြီးတော့ဖြစ်လာတာတွေရှိတယ်တချို့ကြတော့တတိပဋ္ဌာန်အတန်ကြားလိုက်တာနဲ့တချို့ကြတော့ယုံနံဓမ္မသင်္ခါရတွေဖြစ်ချင်းပြချင်းကိုကြားလိုက်တာနဲ့ဖယားလက်ထက်ကလည်းတို့ရှိတယ်လေကြားလိုက်တဲ့စကားတစ်လုံးတော့ဘဝပြောင်းသွားကြတာလေဟိုလက်ဝဲထိုးတဲ့နဗန်းသိကြီးဆိုရုပ်ကတင်တော့ဟာမဟုတ်ဘူးရုပ်ကိုစွန့်ရဆိုတဲ့စကလုံးနဲ့ပေါ့လေအဲအဲ့ဒါလိုမျိုးတချို့ကြတော့လေပရိစ္ဆသမုပ္ပါဒ်ဒေသနာတော်တွေကြားလိုက်ရတာနဲ့တချို့လူကြတော့ပဋ္ဌာန်းတရားတော်တွေကိုနာကြားလိုက်ရတာနဲ့
ဘဝတည်တည်အခွန်အားတွေပြောင်းပြောင်းသွားတယ်ပေါ့ဒီတရားတစ်ခုကဖုံဖုံကြတော့အဲ့ဒီမှာကို့ဘဝကိုစံအပြီးတော့ခွန်အားပေးလိုက်တာဘာလဲဆိုတော့အဲ့ဒီငယ်ချင်းကပြောတယ်စကားအကြောင်းအရာဆက်ဆက်တောင်မှတ်မိပါဘူးချက်သိမ်းမွေးညှက်ထောက်ခေါင်းနှမ်းတွေကြီးသွားလောက်တဲ့စကားတစ်ခုံးကသူပြောလိုက်တာဟာမင်းကွာလက်တဖြစ်မှာအကုသို့ဆိုတာဂရီတသိမ်းတောင်ဖြစ်တာ အဲ့ဒါတအားကြောက်သွားတာအကုသို့ဆိုတာရှိတယ်ကုသို့ဆိုတာရှိတယ်အဲ့လောက်ကြတော့ဟိုသိနေတယ်သိနေတယ်အကုသို့ဆိုတာမကောင်းဘူးအကုသို့ဆိုတာဆိုးကျိုးပေးတယ်သိတယ်အဲ့လိုမျိုးဖုန်ကြီးလို့စားလို့မသိပေမဲ့ကလေးကလေးလို့သိတာပေါ့အကုသို့ဆိုတာမကောင်းဘူးပေါ့အဲလက်တစ်ဖြစ်မှာအကုသို့ဂရေတသိမ်းဖြစ်တယ်လဲဆိုတော့တအားကြောက်သွားလိုက်ဒါမင်းငါဘယ်လိုလုပ်မလဲငါတို့ဒုက္ခတွေကြုံတော့မှာပဲ ငါတော့ပြဿနာတွေစုံတော့မှာပဲငါတော့ဘဝမှာဘာမှအဆင်ပြေတော့မှာမဟုတ်ဘူးဟိုနိဗ္ဗာန်ဆိုတာခဏထားအောင်နော်ပြဿနာကြုံမှာအဆင်မပြေမှာတွေကိုကြောက်ပြီးအကုသို့ကိုကြောက်တာကိုလူကြီးသူမတွေလည်းပြောထားတာရှိမှာကိုကြာဘူးနာဝါနဲ့အကုသို့ဆိုတာမကောင်းဘူးဆိုးကျိုးပေးတယ်ပြဿနာဖြစ်တယ်အဆင်မပြေဘူးဆိုတာအဲ့ဒီစကားတခွန်းနဲ့ဖုံဖုံဘဝဟာလေငါဘာလုပ်ရမလဲဖြစ်သွားတယ်အကုသို့မဖြစ်အောင်င
ကလေးအွယ်ငယ်ငယ်နဲ့စဉ်းစားတော့အကုသိုလ်မဖြစ်အောင်ကုသိုလ်လုပ်မယ်အကုသိုလ်ဆိုတာအမျိုးမျိုးဖြစ်နေတာတော့သိတယ်အဲ့ဒီအွယ်သိတယ်ဘယ်လိုဒီမှန်းတာမသိတာသိတယ်ကုသိုလ်ဖြစ်အောင်လုပ်မယ်ဆိုတာကုသိုလ်ဆိုတာကိုလူတာတခုတည်းကိုကုသိုလ်လို့ထင်တာဒါကလည်းဘုံဘုံတို့အိမ်ကအလူကြီးကိုအကြီးအကျယ်ဇက်ပွဲတွေအငိမ့်ပွဲတွေအကုန်လုံးထည့်ရပြီးလူခဲ့တာကိုကြည့်ပြီးတော့အဲ့
Lura Soro, Gujong Nido, Jong Mubuga, Dweji. The Dangyo Dong Avia, Nadangyo Dong Avia. Donan Lidama Savia. Nadan Chaudama Sangavia. Conanashi Dama, Biana Savishi. Saviazi de Nasia, Yada, Saviazi de Zin and Aviazi Nasia, Yada. Hold the Conadam. At a Diku Shiri Bessan, a Gublu Lumro. Gublu Bimro. กูเล็กกะเลบีบีมုံเนซาจินดีดาดาบิงาบัวมาတော့กัวอากุโตเล็ดตะเพกรีตะติ้งผิดตาอีบงาคันก็တော့เมกูโตงาลุกขึ้นไม่ย่าတော့วุผิดขึ้นไม่ย่าတော့วุกูโตงาไม่ลุกไหนတော့วุโลสิทธิ์แท้ตลอดสิ่งกองผิดเอลุสิ่งไม่กองผิดแต่อะคาบาป้อล่าตรงซอတော့ตอบกัวอีติปิอรหันตอบกัวอีติปิอรหันตอบกัวอีติปิอรหันอลุโลสิทธิ์แท้สู่มิดาเอไรอยู่เลยกูโตเยลุกูน้ําเลย ခုလိုပြောရင်နာကုသိုလ်လို့နားလေတာကုသိုလ်လို့ကိုယ်ကတော့ပြန်ရှင်းပြနေတတ်တာအဲ့ဒီအရွယ်တုံးကဘယ်သိမှာလို့အဲ့ဒါလေးတော့ဘဝဣတိပရံတော့ဘဝဣတိပရံတော့ဘဝဣတိပရံရွတ်တာဘလောက်ထိရွတ်တယ်လဲဆိုတော့မနာရမအာရန်ရွတ်ဘာကိုကြောက်လို့လဲအကုသိုလ်ကိုကြောက်လက်တဖြစ်မှာအကုသိုလ်ကလေးတသိမ်းဖြစ်တယ်ဆိုစဉ်းစားဖို့စဉ်းစားဖို့ကိုစဉ်းစားနာဟုတ်ပါဘူးသူကတော့ပေါ်လာတာသူကတော့တိလာတာလားမသ
kudu. Akudu pin pin mapin kudu pite. Akudu don't let the pig greet the dame pin. Kudu let the pig greet the dame pia. Elura di. Tame gua, top why it be ran, top why it be ran, top why it be ran, who's who need her? So soon it all. Takudu pit the lule ayabayamadi. Kudu pit the lule ayabayamadi. Agudu mapi on lochina did the debit. Eran and Lina laid up a lautinia, Pomon bega, though why it be a rango yoda lay swing. A young and ill yode, a yata lay yode. Sayen a lay yode, now yen a lay yode, say dea yodamo. No song gong whom you like me. Pomono me can be my need to the meta ye sing goo yingo. Ye let sing only lay yode. ยีเรเซงงงนี่เลยหยุดดิยีกุนี่เลยหยุดดิดาวดาบลูเปียวปะแมมติบ่าวพ่อมัวดิตบไว้ดิไปอรหันต์หยุดดาโกอย่าตาสิล่ะจีแน่ล่ะดิโกกูเอริมา
ထမင်းမစားခင်ရွတ်တယ်ထမင်းစားနေတော့စိတ်တည်းရွတ်လို့ရတယ်ငါရေငုံရင်းနဲ့တော့ရွတ်လို့ရတာရေကူးရင်းနဲ့ရောရွတ်လို့ရတာဒါမင်းထိုးချဒါမင်းထိုးချရင်တော့ရွတ်လို့ရတာအဲ့ဒီမှာတင်ဓာကူးသူရဲ့လို့ကိုမသိဘူးမသိပေမဲ့လို့ကူးသူလို့တော့ရိပ်ဖန်းတမ်းထင်မိတယ်ဒါမင်းကူးသူဆိုတာနေရာတိုင်းမှာလုံလို့ရပါလားလို့အဲ့ဒီအသိလေးဟာတော်တော်ကိုတိတိတာတာပေါ်လာကိုကူးသူလုံနေဖို့အရေးကြီးတာကိုရွ
ကလေးဘဝကလေးစိတ်ကလေးအတွေးနဲ့ကလေးသုံးသက်ခြင်းနဲ့ကလေးသုံးသက်တာအော်တော်တော်အရသာရှိတာနောက်ပိုင်းကျတော့ဘုရားရှင်ကိုရောမြတ်ကြီးဟောတော်မူတဲ့တရားတော်တွေကိုနာကြတော့အော်ကိုငယ်တုန်းကဒုက္ခကြံခဲ့တာဒီမှန်နေဆိုတော့လေဝန်တာတာပေါ့ဝန်တာတာကုလုပ်ခဲ့တာကကုတုကိုကိုရုတ်ခဲ့တာကကုတုကိုဆိုခဲ့တာကကုတုကိုကြောက်ခဲ့တာကအကုတုအဲအဲ့ဒါလေးနဲ့နေနေလာတဲ့ဘဝဟာ ဖုံဖုံပြောရပါတယ်အခုလိုဘဝဒလိုဒလိုဒလိုကုသိုလ်နဲ့မွေးလျော်ပျော်ရတဲ့ဘဝမျိုးဖြစ်လာတာသာသနာတော်မှာသီလတမာတိပညာနဲ့ဆက်ပြီးတော့တဏိပြောပါဆိုကိုအကျိုးအများအကျိုးကုသိုလ်ကောင်းမှုတွေတိုးအောင်ဆောင်ရွက်နိုင်တဲ့ဘဝမျိုးနဲ့မွေးလျော်ပျော်ရတာဟာအဲ့ဒါကြောင့်လို့လုံးဝဖုံဖုံဆုံးဖြတ်တယ်ဖုံဖုံသိတယ်တကယ်တမ်းကြတော့နော် ငယ်ရွယ်လက်ကြီးအသီးသီးဟာကုသိုလ်နဲ့မွေးလျော်ပျော်ခွင့်ရဖို့ဆိုတာမလွယ်ဘူးသူလဲကုသိုလ်လုပ်နေတာပဲကိုလဲကုသိုလ်လုပ်နေတာပဲကိုကုသိုလ်လုပ်ရင်စာရည်တော်ကြီးပြေးလဲတာရှိတယ်ကိုကုသိုလ်လုပ်နေပြီမဲ့စာရည်တော်ကြီးမပြေးလဲတာလည်းရှိတယ်ဒီကုသိုလ်ကောင်းမှုလုပ်ငန်းကိုပြေးပြေးလဲလဲမပူမပင်မတောင်းမတမကြောက်မကြဘဲနဲ့လုပ်ခွင့်ရနေတယ်ဆိုတာ တော်တော်အားစရာကောင်းတာတော်တော်ဝန်တာစရာကောင်းတာတချို့ကြတော့အကုသိုလ်အလုပ်လုပ်မှစားရတာအဲ့စားတော့ရဖို့ရအတွက်အကုသိုလ်လုပ်ရင်းနဲ့ကိုဘာဖြစ်လဲပျော်နေသူ့ဘဝမှာအကုသိုလ်ပဲလုပ်ဖို့ပဲမကောင်းတာလုပ်ဖို့မကောင်းတာပြောဖို့မကောင်းတာကြံစီဖို့ပဲအခွင့်အရေးကပြီးတော့အဲ့ဒီအခွင့်အရေးပေးတဲ့အတိုင်းဝိုင်းမှာပဲမကောင်းတာတွေလုပ်ရတာကိုသူတို့ကဂုံရှိတယ်ထင်နေတာမကောင်းတာတွေပြောရတာကိုပဲသူတို့က
အော်အဲ့ဒီမှာနေဒီတငယ်ချင်းကိုတအားကျေးဇူးတင်တာခုတည်းရှိသေးတဲ့ဒီတငယ်နေသူပြောရင်တော့သူမှတ်မိတယ်မှတ်မိပဲမှတ်မိခြင်းမှတ်မိဘူးဘုံဘုံတော့အဲ့ဒီမှာနေဩဘာလေးတွေးမိလဲဆိုတော့အခုမှတွေးတာမဟုတ်ပါဘူးအဲ့တနေ့လောက်နေလာတော့နှစ်နှစ်လောက်နေလာတော့သုံးနှစ်လောက်နေလာတော့ဒီသောဘဝဣတိပိအရဟံဆိုတဲ့အကျိုးဟာအံ့ဩစရာကောင်းနောက်ကိုရီးကြုံတဲ့ဖြစ်ရက်တွေအများကြီးပြန်ပြောစရာတွေအ
ran yosole to go. A tear a means on beyond, Ludi a jaws on pit dead. Piaganet lead it. As he didn't look one. Ubisi the gaganet lead mumu, Madi. A lot is one. Though why it be a hangale swan, Eddie Gudo Segale, swan. I mean, either lady, Kubua, either Jambo, Dibuali, Pyongyang, Larabando, Kugura in Tilo, Kugura in alone to him. Kune Niza de Duri or Kuma Biojimula, Kubioma Bia Bijimula, Piopia Bijanabo, Lunga Luya Galitunga Luya Dinani Puenida, Dali Bio Birame. Mapi Mambuli, though why it be around, so that a dredge of Jambo Mapia Bau. A look and look at them a beer bow. Jeju Mujo them a beer bow, see one them a beer bow. Lunga Luya, Lula Luji, a didi, these each and our. No bit of a dikudu, Pumuma, don't why did we have Biagana say that will be you people said that. But one for one, Nandra go, Yone, Unabada, when you do a bevoa, but all you can remember. A Yamboa, but not bear out, you demo, you demo, Dibuaga or Maarang with you. Adalobe, the Una, the Utiana de Madu, Pumuma Kudo, Agudo go, a chicken, Biroma, Kubuago. အရှင်ကောင်းကောင်းနဲ့ဖြောင်းတဲ့ဖြောင်းပြီးတော့မြင်းတဲ့မြင်းအောင်ကြိုးစားမယ်လို့တချို့ကြတော့လေမတူဆိုတော့ပြောသလိုတတိပဋ္ဌာန်နဲ့လို့လို့တမဗရန်နဲ့လို့အဲအဲ့ဒါလိုမျိုးတွေနဲ့အမျိုးမျိုးနဲ့မဂ်ဂင်ရှစ်ပါးနဲ့လို့ပရိသတ်သမုပ္ပါဒ်နဲ့လို့ဘုဒ္ဓနုဒတိနဲ့လို့အဲအဲ့ဒါလိုအကြောင်းကြောင်းတွေကောင်းတဲ့ကိစ္စတစ်ခုခုကိုမိပြီးတော့တချို့ကြတော့ဝေယဝဆဆိုရင်အာယဘာယကို
The children of Gujin Dilan and Pyong Pyong Dwada. The children of Adinango don't have it of Pyong Pyong Dwada. And a day on the day of Madura or Hode, Dami men Dura Bioyeno, a Chigan Kudu out of Yesiame. Gunet then Dore Gaune and Ludo Logu Luame, Gunet then Dore Gaune and Bioga or Biogu, Bioame Gunet then Dore Gugu, a top and Pisi, the Sigu Jansi Mugaro, Jansiu Jansiame. Tamale Gubu what do them? Gubu what do them? Tamil Katabe. ကိုကြီးတွေညီမတွေနေတိုင်းဖျားရှိခိုးပါဆိုရင်ရှိခိုးချင်မှာရှိခိုးမှာကိုတပည့်တွေကိုသားတွေသမီးတွေနေတိုင်းဖျားရှိခိုးစီကိုရှိခိုးချင်မှာရှိခိုးမှာဘုရားဝဆလောက်ကြဆန်းဆိုလောက်ချင်မှာလောက်မှာလူကြဆန်းမှာဆိုရင်လူချင်မှာလူမှာပဲဒါအပြစ်မပြောတာဘူးလေကိုဝါသနာပါတာကိုလောက်ကြတာကိုဘဝအတွေ့အကြုံမှာမူတည်ပြီးကိုလောက်ကြတာဒါမြေဘဝအတွေ့အကြုံမူတည်ပြီးလောက်ရင်အတိတ်ကြီးကိုပုံချထားမဲ့အစား Di bawah di ati le di di segala ni nak cang cia bi kerja, lu cia apa lah? Tahu gua ini biar hamsul le, tahu gua ini biar hambo, bodoh anu tri sulle, bodoh anu tri bo, bodoh anu nangge sami sulle, bodoh anu nangge sami bo. Arahang arahang meh pipi, bodoh bodoh meh pipi, mida tau meh pipi, nama dah dah meh pipi, hari tu kuku lu cia apa lah? Aju meh aku, dah bahasa ini soi ho ho ramu mahu bau, kau segala cizi le, kau segala angzi je. အနည်းဆုံးတော့ကိုယ်မှာဘာခွန်အားတွေရသွားလဲဆိုတော့လုပ်ငန်းတစ်ခုကိုအောင်မြင်အောင်လုပ်ချင်စိတ်ရှိရင်လုပ်ဖြစ်ပါလားဆိုတဲ့စိတ်ဓာတ်ရသွားတယ်လုပ်ငန်းတစ်ခုကိုကိုယ်လုပ်ချင်ပေမဲ့မလုပ်ဖြစ်တဲ့သူတွေတပုံးကြီးမလုပ်နိုင်တဲ့သူတွေလည်းတပုံးကြီးပဲအဲဒါကြောင့်မပြောခဲ့ပါဘူးကိုယ်ဘဝကိုကိုဖြောင်းပြီးတော့ကောင်းတဲ့ကောင်းအောင်ဆိုရင်ကိုယ်ကိုအားပေးမဲ့တရားစကားကိုယ်က
ကောင်းတဲ့ကောင်းပါတယ်ဖြောင်းတဲ့ဖြောင်းပါတယ်ဘာအကျိုးပေးတော့ဆိုတာကဟိုကလေးတွေသဘောကြအောင်အကျိုးတွေဒါတွေရတယ်လို့ပြောပြလဲမကုန်နိုင်ပါဘူးကောင်းကျိုးကတော့အလွန်ရပါတယ်ကောင်းတာလုပ်ရင်ကောင်းကျိုးရတဲ့အတွက်ကောင်းတာတွေပြောကြကောင်းတာတွေလုပ်ကြကောင်းတာတွေစိတ်ကူးကြကောင်းတာတွေရွတ်ကြဖတ်ကြပွားကြရင်ဘဝဖြောင်းတဲ့ဖြောင်းပါတယ်ကို့ဘဝဇာတ်ကြောင့်တစိတစောင်းပြန်ကြည့်ပါ သူများဘဝကိုလည်းတစိတစောင်းပြန်ကြည့်ပါဖုံမပြောပြတဲ့ဖုံမရဲ့ဘဝဇာတ်ကြောင့်ကိုလည်းတစိတစောင်းပြန်ကြည့်နိုင်သဖြင့်ဘဝတည်ဖြောင်းတဲ့ဖြောင်းလိုရာခရီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း